ဘလို့ခံစားရလဲဆိုတော့ message တခုခုတော့ရတာပေါ့ဘလို့ကောင်းမလဲဆိုရင်ဟိုဒီအိမ်ထောင်ကြီးနဲ့ပတ်သက်ပြီးတော့ message တခုခုတော့ရလိုက်ပါတယ်ဟုတ်အရန်ကောင်းပါတယ်တရုတ်ဆောင်ထားဒီအကြရရောအရန်ကောင်းပါတယ်ဟုတ်ဘလို့ပြောချင်တယ်ဆိုအဲ့ဒါကြတော့ကိုယ်စိတ်နဲ့ကိုယ်ပဲမကောင်းတဲ့လူကခြံခုံးတဲ့နွားကတော့ခြံခုံးပါပဲလေဟုတ်တယ်မလားဟိုခြံမခုံးလူကခြံခုံးပါကျွန်တော်အမေနဲ့ကျွန်တော်အဖေဆိုရင်ဟိုတို့ရီးစားဆိုရင်တို့ဟိုငဲခဲ့ရတို့ညောင်ပဲချက်ခဲ့လေအခုထိလည်းဟိုနှစ်ပေါင်း40လောက်ရှိတို့ညောင်ပဲတွဲခဲ့အဲ့လိုလူတွေအများကြီးပဲဟိုခြံခုံးခြင်းတဲ့လူကတော့ဟိုဘလို့အနေနဲ့ခြံခုံးပါဗီဇပါတာပေါ့အဲ့လိုတော့ရှိရပေါ့လူတိုင်းလည်းအဲ့လိုမဟုတ်ပါဘူးအဲ့လိုဆိုရယ်သူပြစားပါတော့လို့ပြောရမှာပေါ့ဘယ်လိုခေါ်မလဲကျွန်တော်ပြောပြရလေခြံခုံချင်းတဲ့နော်ကတော့ခြံခုံပါပဲဘလိုတက်တာသူတစ်ခေါက်ခုံပြီးသွားတဲ့ feeling ရှိပြီးသွားရောသူတော့နောက်ခေါက်ခုံမှုအတွက်ဟိုမကြောက်တော့ဘူးအဲ့လိုမျိုးပဲလို့ကျွန်တော်ထင်ပါတယ်ဟုတ်ကျွန်တော်ယောက်ျားလေးပဲခြံခုံတော့မဟုတ် main ကလေးခြံခုံတဲ့ဟာလေအများကြီးပါပဲအခုခေတ်မှာဟိုဘယ်လဲအခုခေတ်ကဘယ်လိုခေါ်မလဲဆိုဟိုဟိုအားလုံးလူနှစ်ယောက်သုံးယောက်တွဲနေရတဲ့လူအများကြီးပဲကျွန်တော်တကယ်ချင်းထဲမှာအပြင်ပတ်ဝန်းကျင်မှာတော့ဟိုခြံခုံချင်းတဲ့လူကတော့ main ကလေးဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်ဟိုဒီ lesbian ဖြစ်ဖြစ် gay ဖြစ်အကုန်ခြံခုံကြမှာပဲဟိုသူတို့ကလှုပ်ပြီးသွားတယ်တစ်ခေါက်လှုပ်ပြီးသွားတယ်နောက်ခေါက်လှုပ်ဖို့အတွက်သူတို့ကြောက်တော့ဟိုတွန့်တုံမှုမရှိတော့ဘူးကြောက်ဖို့လည်းမရှိတော့အဲ့အတွက်ကြောင့်ကျွန်တော်ပြောပြခြံခုံတဲ့လူကတော့ခြံခုံပါပဲအဲ့အတွက်ကြောင့်မလို့ဟိုဗီဇပါလာခြံမခုံတဲ့ဟာတော့သူကသူစိတ်သက်ရချမ်းမခုံကြောက်လေအဲ့လိုပဲဟုတ်ကဲ့ကျွန်တော်စိုးစံအောင်အများစုကကျွန်တော်စွာစီလို့တည်ကြတော့ဗောနော်အဲဆက်လက်ပြီးအားပေးကြပါဒီအနုပညာနဲ့ပတ်သက်ပြီးတော့လုပ်ငန်းတွေလည်းအများကြီးဆက်လက်လုပ်သွားမှာပါပြီးရင်ကျွန်တော်ရဲ့ဒီ channel ကိုလည်းဟိုချပြနိုင်မဲ့ photoshoot ကလေးတွေကျွန်တော်အများကြီးစီစဉ်သွားမှာလို့ပြောချင်ပါတယ်အားလုံးချစ်သိတင်ပါတယ်